ကလေးပါ။နောက်ချင်းလေးဒီပဲပါ။မှန်တဲ့ပန်းကြီးနဲ့။ဟယ်လိုလုံးမဲမင်္ဂလာပါ။တွေ့ရကြပြီ။ဟုတ်တယ်။မတွေ့ရတော့ကြာပြီပေါ့နော်။အခုဒီနေ့ကရင်းနဲ့ချိုးနေရပဲ။သွားရမယ်လည်းမသိဘူး။မသိရောဟိုက9နှစ်ပြည့်တော့ဘယ်မှလည်းမရောက်ဘူးပေါ့နော်။ဘယ်မှလည်းမသွားဘူး။အဲ့တော့ဟွာဒီကပလေးဆောင်ရတယ်လည်းမရောက်တော့ကြာပြီပေါ့နော်။10နှစ်ဆောင်တာလောက်ရှိပြီဆိုတော့အာပလေးဆောင်လေးဒီဆက်လာကြည့်ရပါ။အဲ့တော့ဟိုကအိမ်မှာနေနေရဲ့အငယ်ချင်းတွေရောဟိုရောက်ခွတ်တဲ့လေရခွတ်မှာပေါ့လေနော်ရောက်ခွတ်တဲ့လေအတွက်လေးဆန်လေးဒီလိုကြည့်လို့ရအောင်လို့ဒီလိုလေးဆက်ရောက်ကြည့်တယ်နော်ဟုတ်ပါတယ်အားလုံးမတူသွားကြည့်ကြအောင် Let's go Let's go Let's goやほだ。ラッキー、ラッキーしたね。ดีสวยจังดีมาดูดิละชิดดิบอดะเฮ้ยดูดิดูดิละชาดิอ๋อကတော့ကြံ့တူရောတဲ့ကြံ့အဲ့ကြံ့တူရောကြံ့တူရောကြံ့တူရောဘာမှလည်းမသိဘူးဘယ်ရောက်ဝိုင်းလဲမသိကြံ့တူရောကြံ့တူရောဘယ်ရောက်လဲကြံ့တူရောမတွေ့ပါခင်ဗျာကြံ့တူရောI'm gonna go get some more.
များလားတမင这一会儿呀让我给你铺吧这帮你把这这一帮你这次来的话可以有够这个没写呢这个呢后面有这一个后面有这一个你都是跟我เออโอเคใช่อ่ะโอ้ตะกาลงลงเฉยไอ้สารน่ะนะไม่ดีเนาะไอ้สารน่ะนะไม่ดีโอเคตะคาลีไอ้หนูอสาวินช่วยได้หลูอยู่ไก่ดาตันนี่บาดิช่วยเลยเปลี่ยนนี่บาดิตัวไปโจเนี่ยเนาะจ้าวงช่วยเลยเปลี่ยนดีกว่าพี่มาเลยช่วยดูเลยจริงๆ
ပြည့်တော့ပြန်လေပါမောနေပါပြီအဲအားလုံးထွက်မယ်ကောင်းထွက်မယ်တော့ဖြစ်တယ်ပြန်ပြန်ထွက်မယ်ပြန်ပြန်ထွက်ပြီးသွားရင်ကန်တော်ကြီးကသွားပြီးတော့ဆက်ဆိုင်တယ်ချင်းငန်ဆက်တင်ညာဆက်ဆိုင်တော့ဟုတ်ပါစားမယ်